ဒီလိုဆိုရင်စော်ကားမှုဖြစ်ဖို့ဖြစ်စေနိုင်တဲ့အချက်လက်တွေစာပြောသွားပြီလို့ဆိုကာဝယ်ဖို့အချက်တွေရောမပြောဘူးလားကျွန်တော်ကာဝယ်ဖို့ချက်ပြောမယ်ဘယ်ခါမှလဲ individual level မှာကြည့်ရင်ခလေးတောက်ကဲ individual factor မှာ good health ခလေးတွေကိုကျန်းမာရေးကောင်းအောင်လုပ်ပေးမယ်ဒီအခုလိန်ဆရာစော်ကားမှုကိုဖြည့်ရှင်းတဲ့ပြဿနာကိုစနစ်တကျလုပ်ရင်ဟုတ်လားတစ်ချက်ခုနှစ်ချက်ပြတ်မဟုတ်တစ်ချက်ခုနဲ့အချက်တွေအများကြီးပြတ်တယ်ဘာကြောင့်လဲကျွန်တော်ပါခလေးတဲ့ဇာယိတမြင့်တောင်ကျွန်တော်စူးစမ်းလာပြီအကုန်လုံးကောင်းသွားတယ်အများကြီးပါသွားတယ်နော်ခန္ဓာကိုယ်ဆိုင်ရာကျန်းမာရေးစိတ်ကျန်းမာရေးရုပ်ပိုင်းဆိုင်ရာကျန်းမာရေးစောင့်ရှောက်တယ်မကောင်းဘူးလားကောင်းတယ်အဲ့ဆိုကြတာလိန်ဆိုင်ရာတစ်ခုတည်းကို focus လုပ်ထားပေမဲ့ရလာတဲ့နွယ်နေတဲ့အချိုးတက်ရောက်ပြီအများကြီးကျွန်တော်ရပါမယ်ဒါမှလုံနိုင်ရင်စိတ်ကြလုံနိုင်ရင်ကျွန်တော်ဘာလဲမကောင်းတဲ့နေရာအကောင်းကိုကျွန်တော်ယူလို့ရတယ်နော်ရိုးရတယ်နောက်တစ်ခါတော့ positive peer relationship တကယ်ချင်းနေအပေါင်းအသင်းနဲ့ခင်ခင်မင်မင်ရှိတယ်အဲ့ဒီခလေးမျိုးကသူများကိုလိန်ဆိုင်ဆော်ကားဖို့လာလာအရန်နေသွားပြီခုနကပြောကိုယ်ပြီးဆော်ကားခါကိုမစင်းသားနဲ့နော်ကိုယ်ခလေးဆော်ကားမှစင်းသားထားနော်ဒါမှအဆင်ပြေမယ်နောက်တစ်ခါ strong positive friendship တကယ်ချင်းအပေါင်းအသင်းနဲ့ခင်ခင်မင်မင်ပေါင်းသင်းနေတိုင်းခလေးတွေတော်တော်များများ social နဲ့ပတ်သက်တဲ့ဘက်တော့အားနေပါအခုခပ်ပါလေကျွန်တော်ဗမာပြည်ပညာရေးမှာတော်တော်များများအထက်တန်းပေါ့အထက်တန်းခက်ချကြကြတယ်ပေါ့တတ်နိုင်နေမိပါလေဘာကိုဂုဏ်ယူနေလဲဆရာခလစ်စာမိုင်းနိုင်တို့ individual ခေါ်တယ်နဲ့ကျောင်းသွားတယ်ကျောင်းတက်တယ်အိပ်ပြားလာတယ်အခန်းထဲမှာတကားပိုက်တယ်ဘာနဲ့တူတာထောင်ချပြီးစာသင်နေတာဘယ်မှာမထွက်အောင်ခလေးနဲ့ဆရာနဲ့နှောက်သေးပဲသူရဲ့ social နဲ့ပတ်သက်ဘာမှမဖြစ်လာဘူးစာကျောင်းသွားတော့ဘတော်ထိုးရိုက်တယ်ဆရာမလာခဲ့ပြီပါလေ face cam စီမဲ့ပြီးသွားတော့ဘယ်မှာလဲ social development moral ဘာမှရခဲ့တော့ဘုရားစိတ်ပိုင်းဆိုင်ဖွေးပြီးဘာမှမရှိအဲ့ဒါပါဗျာ isolated ဖြစ်တာခလေးတယောက်ကအထီးကျဘဝနဲ့ကြီးပြင်းလာတဲ့ခလေးကစိတ်ပိုင်းဆိုင်ရာဝေဒနာအများကြီးဖြစ်တယ်စိတ်ပိုင်းဆိုင်ရာပြတာအများဆုံးဖြစ်နိုင်တယ်ဒါလေးချက်သိထားပေးပါနောက်တစ်ခုကတော့ hobbies and interest ဝါဒနာတွေစိတ်ပါတာဒီနေ့ခလေးဘာဝါဒနာပါလဲလိုက်မေးကြည့်ကျွန်တော်ထင်တယ်အခုကျောင်းဒီမှာမေးမေးပြစစေးပါစင်းတော့ဆရာမကြီးကမေးနေဘာဝါဒနာပါလဲတဲ့ခလေးမသိဘူးလားဘာစိတ်ဝင်စားတာမသိဘူးပညာရေးလောကမှာကျွန်တော်ဝေဘာနာမှုပါအောင်နော်ဟိုပြောပြတာပါသတိပေးတာပါတက္ကသိုလ်ရောက်ရင်တဲ့မိမိစိတ်ဝင်စားသောဘာတရားကိုလွတ်လပ်စွာရွေးချယ်ပိုင်ခွင့်ကိုပေးမယ်ဟာတိတ်ဝမ်းသာတာကျွန်တော်တို့ဒါမျိုးရကြတယ်ကြားလာပြီဒါပေမဲ့စိတ်ဝင်စားသောဘာတရားကိုလွတ်လပ်စွာရွေးချယ်ပိုင်ခွင့်ပေးမည်လို့ပြောတဲ့ရွေးချယ်ချက်ပါကောင်းတယ်အဲ့ဒါကျွန်တော်အကောင့်ထဲပုံမယ်ဒီလိုဆိုရင်ဒီနေ့ခလေးတွေဘာလို့စိတ်ဝင်စားရဲဆိုတာသိရလားရှိရလား interest development ကိုလုံးမပေးဘဲနဲ့ interest နဲ့လုပ်မယ်ဆိုတာကျွန်တော်ထင်တော့တိတ်အဆင်မပြေဘူးခလေးတွေ high school ပါရင် interest ကို develop ပြောလို့ရဟုတ်လားအားစားမှစိတ်ဝင်စားရတယ်ကျွန်တော်ဟိုတနည်းအားဖြင့်ခလေးတွေ့နောက်တယ်ဒုငယ်တော့ကွာလို့ဘင်းခစ်တယ်ကွာလိုက်တာလို့ဒုငယ်တော့လေလို့ဘောလုံးကစားခြင်းဘောလုံးကိုဝယ်ဖို့အမှပထမဆက်အရင်ရေးကြည့်တယ်ဟိုဇာတ်ရုပ်တိပါတယ်ဘောလုံးကျွန်တော်တိုးနဲ့ချုပ်တယ်ဘောလုံးတွေကျွန်လေထိုးရတယ်အဲ့ဘောလုံးရဖို့ကဘောလုံးသွားဝယ်ရတယ်တကယ်ကြီးပတ်စပ်ဆွေးဘောလုံးသွားဝယ်ရတာအဲ့ချိန်မှာပတ်စပ်မရှိတော့တကယ်ကြီးနေကွာဘိုးဘိုးလာဆုပြီးတော့ဒေထိုးရတယ်သူကလေထိုးဆိုင်ရတဲ့အဝေးကြီးတို့သွားထိုးရတယ်ပြီးတော့ဘာလို့ကြိုးချစ်ကြိုးချုပ်ရေးကြိုးရလဲအစင်မပြေတော့အဲ့ဒါဘောင်လုံးတန်လုံးဖြစ်ဖို့ကြီးကတော်တော်ကလည်းစွန့်စွန့်စားစားလုပ်တယ်ပြီးယူနီဖောင်းဝတ်ဖို့ဆိုတာတော်တော်ရှာရတယ်ဘောင်လုံးရှာဒါပေမဲ့ဘောင်လုံးကွင်းနေရအများကြီးပဲတော့ဘယ်မှာသွားမလဲဖုန်းကြီးเจ้าမှာကစားမှာเจ้าမှာဘောင်လုံးကွင်းနေရအများကြီးပဲဘာမှရှိလို့ဘောင်လုံးမရှိဘူးဒီဘက်ပါတို့ကကြီးခဲ့တာတော့မင်းတို့အခုကြီးကြတော့ဘောင်လုံးနေရလည်းအများကြီးပဲယူနီဖောင်းနေအများကြီးပဲကွင်းမရှိဘူးလို့ဆိုတော့ခလေးတွေဖွင့်ပြောမှုမှာပါလေ interest ရေးကြည့်တယ် hobbies ပြောထောင်ပေးပါဒါတွေပြောမှာ positive တွေများလာမှာ negative ရောမှာလေကျွန်တော်က negative ရောမှာပြောတယ် positive လုံးမပေးဘူးဘယ်လိုမှမဖြစ်နိုင်ဘူးလေဒါကိုကျွန်တော်ပြောချင်တာနောက်တစ်ခုကတော့ high self esteem and independence ကိုယ်တိတ်ခါကိုယ်မြင့်မှာကိုတာဝန်ယူရမှာ independence ပြဒီနေ့ကျွန်တော်ခလေးတွေကိုမိဘကအစ family နဲ့ကျောင်းကအဓိကနှစ်ခုကိုကျွန်တော်ပြောမှာနော်ကိုကိုကိုအားကိုရမယ်လို့ training ပေးရမယ်
ဟုတ်တာလားသို့တော့ခလေးတွေဘလူအားကိုလဲကြောင်းရပင်ဆရာမကပါလဲအင်စာတွေပေးလိုက်တယ်အင်စာတွေပိုက်အင်ကြလွဲလေးချာအမေကူရောဘလူကလဲအမေကအင်စာလုတ်ပေးတယ်အဲ့စာကိုခလေးကယူပြီးတော့ပါလဲဆရာမစီသွားတယ်အမေနဲ့ဆရာမကြားပါခလေးကပွဲစားလုတ်พี่สานามั้ยเลยสานามั้ยตุเลจนเนี่ยมันหลุดเฉยลงมั้ยอเมสจนสานามั้ยเลยอึล้วยเลยไกด์ขอไล่สานามั้ยเลยไกด์มิ้นมันมีช่วยซ่าบาล่ะไม่ใช่วุตรเราดูว่าจูชิเดบายไม่ใช่หรอสานามั้ยเลยกูไปขาอ่ะดิกูอ่ะกูปะกูชินเลยเออกูอ้ากูอ่ะอะคุคลีเนี่ยปรารถนาเพียงสานามั้ยเลยบลุตาโหแล้วอเมตาโหบอกเลยอเมอ่ะไกด์ขอไปอ่ะถ้าสู้อเมอ่ะได้ไกด์ขอไปงัดตาโหเจ๋อว่ะดิသားပဲလေဟိုတော့ဆရာဘာကြီးတော်တထောင်ပြောခဲ့တယ်ခလေးတွေဘွေးပြူထိတ်သိမ်းမပူစားအရအားနဲ့ပါမိဘတွေကကိုလို့ရမယ်တာဝန်ကိုကိုမယူကြဘူးထင်နေတာတိုက်ချက်တာပဲလာပြောမနေနဲ့ချစ်ရင်ကိုလို့ရမယ်တာဝန်ကိုယူရမယ်ကိုသားသမီးခလေးစာကြည့်ချိန်မှာစာကြည့်ဆိုရမှာမှန်မှန်လေးစာကြည့်ပေးဖို့ကိုတာမယူမယူခြင်းလို့ဆရာမတွေခေါ်ထားမိဘတွေအများကြီးကိုနဲ့တက်တူရွယ်နှစ်နှစ်လောက်ပဲကြီးတဲ့လူစီပါပညာတို့ရင်တောက်ဆို့နေရတယ်ဒိုက်ခေါ်ပြီးတင်တဲ့ခရီးတာလည်းအများကြီးဘာလို့မိကိုရလဲအရာရာသူများဘောမိကိုပြီးတော့လူတော်ဖြစ်ဖို့သူများဘောမိကိုခက်ခါလဲဘတော်မှ independent မဖြစ်ဘူးဘယ်ထိသွားလဲဆေးတက်တို့နဲ့ထိရောက်တဲ့အထိဂိုက်ခေါ်နေရတယ်ဟုတ်လားနောက်ဆုံးကျဆေးတို့ခါကြီးကဂိုက်ခေါ်မိလို့မှာနောက်ဆုံးနိုင်မယောင်ကြောက်သွားခါကြီးကနိုင်မယောင်ကြောက်ဂိုက်လို့သေးလားဆိုချင်တာကြာပြောကြIndependence ကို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 အားကိုကိုပြကိုဒုကိုချိုခြင်းနဲ့စိတ်တက်တယ်နောက်ခါကြမပူနဲ့ motivation ဆောင်နောက်အားမှကျွန်တော်ပြောမယ်အဲ့ဒီစိတ်တက်တယ်ပြောညံ့နေတဲ့ဗျကလပ်ပလုံးတဦးချင်းမအောင်မြင်နော်ဆရာဒီဂျုံလို့တစ်ချက်လေးပြောသွားမယ်မက်ကလလန်ပြောတဲ့စကားကျွန်တော်အရင်ဆွဲတယ်နိုင်ငံတစ်နိုင်ငံရဲ့ကံကြမ္မာကိုတဲ့အဲ့ဒီနိုင်ငံမှာရှိတဲ့လူငယ်တွေကဘလောက် achievement motivation မြင့်နေတယ်လဲဆိုတဲ့ဟာကဆုံးဖြတ်တယ်အဆုံးဖြတ်ပဲအဲ့လိုပြောထားကျွန်တော်လေ့လာချက်ရင်မောတယ်ဘာလို့လဲကျွန်တော်နိုင်ငံတကာရဲ့ကံကြမ္မာသူပြောတဲ့စကားလိုက်ဆိုရင်ဒီနေ့လူငယ်တွေကိုဒူးကိုချုံပြီးတော့ကိုယ့်ရဲ့ achievement ဂုဏ်ယူပြီးတော့စူးစမ်းတဲ့လူကဘယ်နှယောက်ရှိသလဲအဲ့တော့ကျွန်တော်ပညာရေးဆက်ကြမွေးထုတ်ပေးနိုင်ပြီလားဟော role of motivation in educational reform ဆိုဘလောက်လေ့လာထားသလဲကျွန်တော်မေးချင်တယ်C-Firm, caring for well-being.